Hello, Mingla Bang. General Siamu Bang, General Maimu Bang, Hawaii Professional Training Center Anima, Shamina Patate, Hawaii Era Solution Puri, Sabeloni, Jonduyare, Sabelonga, Atrijonio, Digurema, Pido Fanetagua, Tembia, Shinipidama, Pipare. Then, General Shema met Janariaro, Remy 7 E, Bella John Pipare. Remy 7 is a Bella Jango, Meshambia again, General Sarah Pong in the Pongo, Adiga, the Jamie, the Shambia Lubare. Ramazon in a general to my pin out is that a Triama, to my pin out is that a. The Bella and see you pure liberation, Triama pin, she a threat, go Sarah Jim Chipare. You wish him Bella and see a pin the pin jeans in a general sucky pala, blue tea south harris. ဒီပုံကတော့အဓိကအပြင်စကစ်တိုင်ဂရမ်ကိုဒါကျွန်တော်တို့ကချစ်ထုတ်တာပြီးတော့ဒါဆွဲထားတဲ့ပုံကိုဒါပြထားခြင်းဖြစ်ပါတယ်ဒါဒုတိယပုံဒုတိယပုံကတော့ကျွန်တော်တို့ကဒီလက်တွေ့ဆက်ပြားကိုတပ်ပုံရိုက်ထားတယ်တပ်ပုံရိုက်ပြီးဦးရှင်ဒီ တဝိုက်ပေါ့နော်ဒီတော့တပ်ပုံရိုက်ထားပါတယ်ဒုတိယပုံဆိုရင်ဒါပါဝင်စီပါဝင်စီနဲ့ပလိုက်အစီနဲ့ပလန်းတိစောက်ထားတဲ့လမ်းကြောင်းလေးတွေဆွဲထားတယ်သူရဲ့ပါဝင်စီရဲ့ပုံကိုဒါဆွဲထားတယ်တတိယပုံတတိယပုံဆိုလို့ရှိရင်ဒါ CV ပါ CV အပိုင်းပေါ့နော်ဒီမှာတော့ပလိုက်ပိုင်းဖြစ်တဲ့အတွက်AC ရဲ့ပလိုက်နဲ့ပါဝင်ပတ်သက်တဲ့ဒီ AC စကန်ကုန်မှာရှိတဲ့ဒီအပိုင်းတွေဒါဆွဲထားခြင်းဖြစ်ပါတယ်။အဲ့တော့ပုံလေးပုံကိုကျွန်တော်တို့ကပတ်လန်းနေဆွဲထားတယ်။ပါဝင်ပတ်သက်တဲ့ကျွန်တော်တို့ဒီ အခုကျွန်တော်အရှင်းပြမှာဒီပုံလေးကိုဒါပထမဆုံးအနေနဲ့ဒါရှင်းပြလို့ပါတယ်အဲ့တော့ပလန်းအစီကိုကျွန်တော်တို့ဖြုတ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီဘက်မှာ၃ပင်ရှိတယ်ဒီဘက်မှာ၃ပင်ရှိတယ်ဒီ၄ပင်ပေါ့နော်၄ပင်ဒီဘက်က၃ပင်ဒီဘက်က၄ပင်၄၃ကြီးဆိုရင်ကျွန်တော်၁၂ပင်ရှိပါတယ်အဲ့တော့ အဲ့ဒါအိုင်စီကကျတော့မူရင်းအိုင်စီကဒီဆက်ပြားမှာကြီးလို့ရှိရင်ဒီနားလေးမှာရှိပါတယ်ဒီနားလေးမှာအမကင်တောင်းကဒီဘက်တောင်းဖြစ်ပါတယ်မကင်တောင်းကလည်းကျွန်တော်တို့ပြထားတာ A1 ဆိုရဲ့ခြေတောင်းနဲ့ပြထားပါတယ် A1 ပြီးတော့ B1 C1 D1 ဆိုမှာပါတယ်အဲ့တော့ဒီလိုမျိုးတွေ့ရပါတော့အဲ့တော့ကျွန်တော်တို့က B1 ပြီးရင်ဒါ B2 B3 C1 ပြီးရင်ကျွန်တော်C2 C3 တွေ့မယ် D1 ပြီးရင် D1 D2 D3 တွေ့မယ်ပေါ့
ဒါကျွန်တော်တို့လေ့လာမှာက A1 ဆိုရဲ့ခြေတော်ဖြစ်ပါတယ် A1 ဆိုရဲ့ခြေတော်ကကျွန်တော်ကာလာအပြည့်ချက်ထားတယ်ဆိုတော့ဒီမှာခရိုင်ရောင်နေနဲ့ချက်ထားပါတယ်အဲ့တော့ PWM ဆိုရဲ့လမ်းကြောင်းပေါ့နော် PWM ဆိုရဲ့လမ်းကြောင်းတော့ Power Modulation ပါ Power Modulation ဆိုရဲ့အဓိပ္ပာယ်ကဒီတော့ဒီ LCD ရဲ့အလင်းအမောင်းကိုတော့ control လုပ်တဲ့လမ်းကြောင်းကိုလည်းဒါပြောလို့ရပါတယ်ဒီလမ်းကြောင်းနာမည်ကိုတော့သူရေးထားတာ cap c ပေါ့နော် lcd cap c လို့ရေးထားပါတယ်ဒါလမ်းကြောင်းရဲ့နာမည်ပေါ့နော်ဒီလမ်းကြောင်းနာမည်အဲ့တော့ b1 ဆိုရဲ့ခြေတော့ b1 ဆိုရဲ့ခြေတော့ကကျတော့ hb led 1တို့သူကရေးထားပါတယ် hb led 1သူကကျတော့ k1 တို့ကျွန်တော်တို့ကဒါအကြံမြင်ဒါကြစ်ထုတ်ထားပါတယ် k1 တို့ရေးထားတယ်သူရဲ့လမ်းကြောင်းအရှိကိုကျွန်တော်လမ်းကြောင်းရဲ့နာမည်အရှိကပေါ့နော်ခေါ်ကြည့်မယ်ဆိုရင်သူက lcd backlightLED K1 AB လို့ရေးထားတယ်အဲ့တော့ K1 ဆိုတော့ကက်တုတ် K1 လေးကိုကျွန်တော်ယူထားဒီမှာဆက်ထားခြင်းဖြစ်ပါတယ်ပြီးတော့ C1 C1 ခြေတော့ကတော့ HB LED 2ကိုခေါ်တယ်သူကျတော့ K2 အဲ့တော့ပြောချင်တာကတော့သူရဲ့လမ်းကြောင်းနာမည်ကတော့ LCD backlight LED K2 AB လို့ခေါ်ထားပါတယ်အဲ့တော့ကက်တုတ်နှစ်လိုင်းရှိတဲ့သဘောကိုဒါဆိုလိုခြင်းဖြစ်ပါတယ်ဒါ K1 ကက်တုတ် 1 K2 ကက်တုတ်2ဖြစ်ပါတယ်အဲ့တော့ D1 ဆိုရဲ့ခြေတော့ဒီ1တော့ကျွန်တော်ကတော့ဒီမှာ
အရာအပြည့်တော့အနေရောင်နဲ့ချက်ထားတယ်အနေရောင်နဲ့ချက်ထားတယ်ဆိုတော့ဒီမှာတော့ ground ဆိုတာဖြစ်ပါတယ်အဲ ground ဆိုတဲ့အတွက်ကတော့ tree root တော့ပြောစရာမရှိပါဘူးအဲဒီရောင်ကကျတော့ a1 ခြေတော့ power modulation b1 ခြေတော့က k1 wire on နဲ့ဆွဲထားတယ် c1 ခြေတော့က k2 wire on နဲ့ချက်ထားတယ် d1 ခြေတော့ကဒါ ground ခြေတော့ဆိုတဲ့အနေနဲ့ဆွဲထားပေးပါတယ်အဲ့တော့ကျွန်တော်တို့ပြန်ပြီးထပ်ပြီးလေ့လာမှာ A2 နဲ့ B2 ပေါ့နော်ဒီမှာကျတော့ကျွန်တော်အစိမ်းရောင်လေးနဲ့ခြေထားတယ် A2 ဆိုရဲ့ခြေတော့က C ရဲ့ data ကိုကိုးစားပြုတယ် B2 ဆိုရဲ့ခြေတော့က C C ရဲ့ clock ကိုကိုးစားပြုပါတယ်အဲ့တော့အဓိကအပြည့်တော့ C ရဲ့ data C ရဲ့ clock ဆိုတာကျွန်တော် I2C ကိုဒါရည်ညွှန်းပါတယ်အဲ့ I2C ဆိုတာအတိတ်ပဲအပြည့်တော့ဒီ CPU နဲ့ပေါင်းရင်ပတ်သက်တဲ့လမ်းကြောင်းပေါ့နော် CPU နဲ့ဆက်တက်ထားတဲ့လမ်းကြောင်းဒါအဓိကဆိုလိုခြင်းဖြစ်ပါတယ်C2 C2 ကတော့ဒီမှာ ground ချစ်တော့တွေ့တူပြောစမ်းလို့ပါအောင်ပြီးတော့ D2 တော့ OBB OBB ရဲ့အတိတ်ပဲကတော့ကျွန်တော်တို့ over both product အဲ့တော့ D2 ဆိုတဲ့ချစ်တော့ကဘာနဲ့ဆက်ထားလဲဆိုလို့ရှင်ဒီ black and black tie O ရဲ့အထက်နဲ့ဒါဆက်ထားတာဒီမှာလမ်းကြောင်းဆွဲထားတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ A3 ဆိုတဲ့ချစ်တော့A3 ကကျတော့ကျွန်တော် HP HWEM ပေါ့နော် EN ရဲ့အဓိပ္ပာယ်က NA ပဲလောက်တာ NA ပဲလောက်တယ်ဆိုတဲ့အဓိပ္ပာယ်ကဒီ plug IC ကိုကျွန်တော်တို့ကအလုံးလုံးကန်တဲ့ line ကြောင့်ပေါ့နော် plug IC ကိုအလုံးလုံးကန်တယ် IC တစ်လုံးလုံးကနေမှာ plug IC ကိုအလုံးလုံးကန်တယ်ပေါ့ဒီနေရာမှာတော့ဒါ power IC နေမှာအလုံးလုံးကန်တယ်ပေါ့နော်အဲ့ B3 ဆိုတဲ့ခြေတော့ကိုလေ့လာကြည့်မယ် B3 ဆိုတဲ့ခြေတော့က EN လို့ရေးထားပါတယ် EN ရဲ့အဓိပ္ပာယ်ကတော့ဒီ power ဝင်တဲ့ line ကြောင့်ပလာ IC တဲ့ power ဝင်တဲ့လမ်းကြောင်းကိုဒါရည်ညွှန်းထားခြင်းဖြစ်ပါတယ် C3 ဆိုရဲ့ခြေတော့ C3 ကတော့ဒါ ground ခြေတော့လို့ true လို့ပြောစမ်းမလို့ပါဘူးတတိယကျတော့ D3 ဆိုရဲ့ခြေတော့ကကျတော့ဒီမှာကျတော့ SW switch ခြေတော့အဲ black coin ရဲ့အထွက်နဲ့ဒါ set ထားပါတယ်အဲဒါကတော့ကျွန်တော်တို့ဒီပလာ IC ရဲ့ pin to pin jin C ရဲ့ဒီပလန်ဆက်သွယ်လေးပေါ့နော်ဒါဒါပြောပြခြင်းဖြစ်ပါတယ်ဒုတိယအနေနဲ့ကျွန်တော်တို့ကသတ်ပြီးတော့လေ့လာမှာသူရဲ့ဒီလမ်းကြောင်းပိုင်းဆိုင်ရာကိုဒါသတ်ပြီးတော့လေ့လာကြည့်ရအောင်အဲ့တော့ BB power BB power ဆိုတာဘယ်ကလာလဲဆိုလို့ရှိရင်ကျွန်တော် power IC ဒါအသေးကလာမယ်ဒီ model မှာကျတော့ဒီ power ဘိုင်းကိုရှင်းပြတာမဟုတ်တဲ့တွေဒီထဲမှာတော့ထည့်သွင်းပြီးတော့မရေးထားပါတော့ဒီမှာ BB power ဘယ်နှပိုးတော့ရှိတယ်ဆိုတော့ battery မှာရှိတဲ့ port ဒီပါပေါ့နော်ဥပမာ battery မှာ 4.2 ရှိတယ်ဆိုရင်ဒီမှာလည်း 4.2 ရှိမယ်အကြမ်းပါနော်ဒီမှာ 4.2 လောက်ရှိမယ်။အော်အဲ့တော့ resistor တစ်လုံးကိုကျွန်တော်တို့ပြမယ်။အာ18 နှစ်ပေါ့နော်။အဲ့တော့ resistor ရဲ့တန်ဖိုးကကျွန်တော် 0R 0R ရဲ့အဓိပ္ပာယ်က 0 ohm ဖြစ်ပါတယ်။အဲ့တော့ battery ကနေ battery port တွေပါရှိတဲ့ power resistor တစ်လုံးကိုပြပြီးမယ်။ဒီလိုပြလာမယ်။ဒီ battery မှာ 4.2 ရှိမယ်။ကျွန်တော်ဒီ battery မှာ 4.2 ရှိမှာပေါ့နော်။ပြီးလို့ရှိရင်ကျွန်တော် C နှလုံးရှိမှာပါ C နှလုံး။ဒီစီနှလုံးကကျတော့ circuit ပတ်လမ်းမှာသူက filter လုပ်တဲ့သဘောမျိုးတိစောက်တာဖြစ်ပါတယ် filter ဆိုတဲ့အဓိပ္ပာယ်ကဒီလမ်းကြောင်းကိုကျွန်တော်ရေစစ်တဲ့တန်းဒါစစ်ထုတ်ပေးတယ်ဒီလမ်းကြောင်းမှာကျွန်တော်တို့ဒီနောက်ဆက်တဲ့ line တွေမရှိအောင်သူကကောက်ဝယ်ပေးတဲ့သဘောမျိုးဖြစ်ပါတယ်အမှ C1813 ဆိုတာကတော့ဒီမှာဒီ CG ကိုဆိုလို့လည်းဒီမှာကျတော့ C အသေးကိုဆိုတာเนาะကျွန်တော်တို့ဒီမှာဒီ font ရဲ့ size ကလေးပါအကြီးသေးတဲ့ဒါခွဲထားပေးပါတယ်အဲ့တော့ BB power resistor 0 ohm ဆိုတဲ့ resistor ဖြတ်ပြီးလို့ရှိရင်ကျွန်တော်တို့က B3 ဆိုတဲ့ခြေတော့ black IC ရဲ့ B3 ဆိုတဲ့ခြေတော့တည်းရောက်သွားမယ်ပေါ့နော်ဒီအားလေးကိုဒါဒီတပ်ပုံနဲ့တော့ကျွန်တော်ပို့အရင်ရှင်းပြပေးလိုက်ပါမယ်အဲ့တော့ကျွန်တော်ကြည့်ရမှာကဒီလမ်းကြောင်းလေးကြည့်ရပါမယ်အဲ့တော့အခု BB power ကျွန်တော် power IC တေးရလာတယ်အဲ့တော့ဘယ်နှပိုးရှိလဲဆိုတော့ 4.2 လောက်ရှိတယ်အဲ့တော့ resistor R18 ကိုပြမယ်အခုဒီမှာကျွန်တော်တို့ဆွဲထားတာကကျွန်တော်ဒီအပြာရောင်းလမ်းကြီးနဲ့ဆွဲထားအောင်နော် resistor 0 resistor ဖြတ်လာမယ်ဖြတ်လာပြီးချင်းဒီလမ်းကြောင်းကကျွန်တော်တို့ကဒီ black light coin တွေကိုရောက်မယ်ဒီမှာအဲ့တော့အဲ့လို coin ကိုလာတဲ့လမ်းကြောင်းမှာကျွန်တော်တို့ဒီ C လေးနှလုံးရှိတယ်ပေါ့နော်ဒီမှာ C လေး C1813 D1813 ပေါ့နော်ဒီ C နှလုံးနဲ့ဒီလမ်းကြောင်းကို filter လုပ်တာအဲ့တော့ပုံရတော့ကျွန်တော်တို့က black IC ရဲ့ pin number B2 တဲ့ရောက်တယ်ဒီမှာကျတော့ပုံဆွဲတဲ့အခါမှာရှုပ်ထွေးမှုရှိတော့ဒီခြေတော်ထဲရောက်မှာပေါ့နော်အဲ့တော့ကျွန်တော် BB power ရောက်တယ်ဆိုတော့ဒီနေ့အပြည့် D resistor ဖြတ်ပြီးတော့ဒီထဲရောက်တယ်လို့ plug IC ရဲ့ B2 ရဲ့ကိုရောက်တယ်ဆိုတော့အကြောင်းကိုဒါ
ရှင်းပြလို့ချင်းဖြစ်ပါတယ်အဲ့တော့ဒီကနေ့လာတဲ့ BB Power က resistor ဖြတ်ပြီးတော့ plug and see တဲ့ဝင်းသလိုကျွန်တော်တို့ plug ကနေရောက်ပါတယ် plug ကအဲ1800ပါအဲ1800ရဲ့အထက် plug ကရဲ့အထက်ကကျွန်တော် D3 ဆိုတဲ့ခြေတော်နဲ့ဆက်ထားပါတယ် plug switch ပေါ့နော်ဒီမှာကျ plug and see ရဲ့ switch ခြေတော်အဲ့တော့VV power 4.2 က plan AC ရဲ့ B3 ထဲရောက်တယ်။ client နဲ့တစင်ကျွန်တော်တို့ client ရဲ့အထက်ကကျွန်တော်တို့က D3 ဆိုတဲ့ခြေတော်နဲ့ဒါဆက်ထားမယ်ပေါ့နော်။အဲ့တော့ D3 ဆိုတဲ့ခြေတော်ကဘယ်ခြေတော်ဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလက်တွေ့ပုံမှာဆိုရင်ဒီခြေတော်ဖြစ်ပါမယ်။အဲ့ဒါကကျွန်တော်ဒီ client အထက်နဲ့ဆက်ထားမယ်ပေါ့နော်။ဒီမှာလဲဒီနှစ်ပုံပေါ့နော်။ကျွန်တော် B3 နဲ့ C3 ဆိုတဲ့ D3 ဆိုတဲ့ခြေတော်နှစ်ချောင်းကတော့ပုံထဲမှာကျွန်တော်မဆွဲရပါဘူး။ plan နည်းနည်းလေးရှုပ်ထားမှာဆိုတဲ့အတွက်အဲ့တော့ပုံကိုကြည့်လိုက်မယ်ဆိုရင် B3 ဆိုတဲ့ခြေတော်က BB power ဝင်မယ် D3 ဆိုတဲ့ခြေတော်က plug client အထွန်းနဲ့ဆက်ထားရဲဆိုတော့ဒီပုံကိုကြည့်ရပြီကျွန်တော်တို့ကပြောလို့ရပါတယ်အဲ့တော့ဒီ client အထွန်းကကျွန်တော်တို့ကဘယ်ကိုသွားမလဲဆိုတော့ tie out ရဲ့အဝင်ဝင်သွားမယ်ဒီဘက်ခြမ်းကကျွန်တော်က end out ဖြစ်ပါတယ်ဒီဘက်ခြမ်းကတော့ပဲဖြစ်ခြမ်းဖြစ်ပါတယ် tie out ရဲ့ number ကတော့ D1836 ဖြစ်ပါတယ်tie out ရဲ့အထွန်းကကျွန်တော်တို့ဒီ plug IC ရဲ့ D2 ခြေတော်နဲ့ဒါဆက်ထားတယ်ပေါ့နော်ဒီမှာအဲ့ app ပုံလေးကိုကျွန်တော်တစ်ချက်ကြည့်မယ်ဒီမှာအဲ့တော့ client ရဲ့အထွက်ကျွန်တော်ဒီမှာ tie out ရဲ့အဝင်အဲ့ဒီ1836 end out batch ပေါ့နော် position ကျွန်တော် get out batch အဲ့ get out batch ကဘာနဲ့ဆက်ထားလဲ D2 ဆိုရခြေတော်နဲ့ဒါဆက်ထားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ D2 ဆိုရခြေတော်နဲ့ဒီမှာဆက်ထားတွေ့ရမယ်အဲ့တော့ကျွန်တော်တို့ဒီ AC ရဲ့ကောင်းတဲ့ plug ပိုင်းမှာပလိုက်စီတဲ့အကောင့်နဲ့အကုန်လုံးပေါ့နော်အကောင့်တစ်လုံးမှာသွားတိုင်းလို့ရှိရင် hybrid ထွက်မထွက်ကျွန်တော်တို့က DC နှလုံးမှာတိုင်းလို့ရတယ် DC က hybrid တိုင်းတဲ့ C နှလုံးတွေကပေါ့နော်ဒီတော့ကျွန်တော် site ကြီးတာက C1814 1815ပေါ့အဲ့နှလုံးမှာတိုင်းလို့ရတယ်အော်ဒီကောင်ကကျတော့ဒီ hybrid တိုင်းတဲ့ C ပေါ့နော်အော် 1814 နဲ့ 1815 လေးကိုပြပေးမယ်အော် 1814 ဆိုတော့ဒီက C လေးဖြစ်ပါတယ်အော် 1815 ဆိုတော့ဒီက C လေးဖြစ်ပါတယ်DC နှလုံးပေါ့နော်အဲ့တော့ကျွန်တော်ကဒီ hybrid ထွက်မထွက် DC နှလုံးနဲ့ကချက်တဲ့လုံးအဲ့ပုံမှန်ပြတော့အကြီးမှသွားတိုင်းလို့ရတယ်ဒီအကြီးမှပေါ့နော်အဲ့တော့အဲ့ဒီထွက်လာတဲ့ကျွန်တော်တို့ diode ကနေထွက်လာတဲ့ဟာ resistor ဖြတ်ပါမယ် resistor တန်ဖိုးကကျွန်တော်ဒီမှာ0 ohm 0 ohm တန်ဖိုးရှိပါတယ်အဲ့တော့ R1839 ကောင် R1839 ကောင်နဲ့ resistor တစ်လုံးကိုဖြတ်မယ်ဒီလမ်းကြောင်းကကျွန်တော်က LCD backlight LED A ကိုရေးထားတယ်LG backlight LED A ရဲ့အသေးပဲကဒီ end out လမ်းကြောင်း LG အတွက် backlight ဆိုတာမီးထိုးတယ် end out လမ်းကြောင်းဆိုတဲ့အသေးပဲပေါ့နော်ဒီမှာအဲ့တော့ resistor တစ်လုံးဖြတ်တယ်တိုင်လို့ရတဲ့ CR D1833မှာထပ်တိုင်လို့ရတယ် DC လေးကတေးရတဲ့ကျွန်တော်တိုင်ရခက်တယ်အဲ့တော့ဒီ resistor လိုဟာမျိုးမှာတိုင်တမမို့ဒီလို hybrid တိုင်တဲ့ C မှာသွားတိုင်ရပါတယ်အဲ့တော့နောက်ခုပြန်ပြီးတော့ဆက်ရမှာ G1833J1831 ဆိုတော့ဒီ AC second ကိုဆိုလိုခြင်းဖြစ်ပါတယ် head sign ခံတာလေ head sign ရဲ့အသေးပဲကကျတော့ကျွန်တော်တို့က pin out ပေါ့နော်ဒီသူရဲ့ pin number ပေါ့နော် AC second ရဲ့ pin number ကိုရည်ညွှန်းတာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်တွဲမယ်ဆိုလို့ရှင်ပြန်တွဲမယ်ဆိုလို့ရှင်ဒီ BB power ကကျွန်တော်တို့ကဒီ plug IC ထဲဝင်မယ် coil ကိုဖြတ်မယ်ဒီမှာ coil ရထက်က switch နဲ့ထိထားမယ်ပေါ့နော်ထိနဲ့ချိန်ထားမယ် tie ရဲ့ဝင်အဲ့တော့တိုင်အောင်ရထွက်ကကျွန်တော်ဒီ plug IC ရဲ့ D2 OB နဲ့ဆက်ထားမယ်ပြီးလို့ရှိရင်စီလုံးကိုဒါဖစ်တာလုပ်ပြီးတော့ resistor လုံးကိုဖြတ်မယ်ဖြတ်ပြီးတော့ plug IC ရဲ့ခြေတော် plug sorry plug LED NOA ဆိုရင်မှဒီ hybrid ထွက်တဲ့လမ်းကြောင်းက J3300 ဆိုတော့ LED second ရဲ့ pin number 30တဲ့ရောက်မှာပေါ့နော်အဲ့လမ်းကြောင်းလေးကိုကျွန်တော်တက်ပြီးတော့ copy ပေးပါမယ်အဲ့ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ LCD ဒီမှာပေါ့နော်ခုနကအဆက်နဲ့တူတယ် LCD backlight LED A လို့ရေးထားတယ်။အော်ဒီမှာကျတော့အနီရောင်လမ်းကြောင်းနဲ့ကျွန်တော်ပြထားပါတယ်ဒီလိုသွားမယ်။ဒီလိုသွားမယ်။သွားပြီးရင်ကျွန်တော်ဒီမှာထပ်ပြီးတော့ဆွဲထားပါတယ် LCD backlight LED A resistor R1839 star 0 ohm ရှိတဲ့ resistor အဲ့တော့တိုင်လို့ရတဲ့ C တစ်လုံးရှိရဲ့1833အဒီစီမှာကျွန်တော်တို့ကတိုင်းတမောက်ဒီရစတာမှာတိုင်းအဲ့တော့ကျွန်တော်တို့ဒီတိုင်းထားတဲ့ခါမှာ LCD ဒါမီးထိုးတဲ့ခါမှာပုံမှန်အဖြစ်တော့ပိုးလေး20တော့ဒါထွက်ပါတယ်အဲ့
အဲဒီစကန်ကိုရပင်နံပါတ်30ဒီချီတော့ဖြစ်ပါတယ်အဲဒီစကန်ကိုရပင်နံပါတ်30ဟာဒီငုတ်ပါဟိုမှာကျွန်တော်တို့၄ယောက်စမတစ်ကနေကြီးပြီးတော့ဆွဲထားတာဖြစ်ပါတယ်အဲ့တော့သူရပင်ယူတဲ့ပုံလေးတစ်ချက်ပြောခြင်းပါတယ်ဒါအဲဒီစကန်ငုတ်ရနံပါတ်ပါ J3831ပင်နံပါတ်1ကဒီပင်နံပါတ်ပင်နံပါတ်15ဒီပင်နံပါတ်အဲ့တော့ဒီလိုသွားမယ်15ပြီးရင်သူက16ဒီလိုသွားမယ်ပြီးရင်ကျွန်တော်30ဒီလိုပြလာမယ်เนาะဒီခြေတော်တဲ့ကိုဒါ hybrid တွေဒါရောက်မယ်ပေါ့เนาะဒီ AC တော့ second ground နေမှာကျွန်တော်ပြန်ဆမယ်ဆိုလို့ရှိရင်ဒီပင်နံပါတ်30ကိုကနာ resistor တစ်လုံးကနေဝင်လာတယ်အဲ resistor တစ်လုံးရဲ့နောက်ွယ်လမ်းကြောင်းကိုကြီးလိုက်မယ်ဆိုရင် AC backlight LED A ဆိုတဲ့လမ်းကြောင်းဒီအနီးရှိပါတယ်အဲအနီးကြီးကိုကျွန်တော်ကြီးလိုက်မယ်ဆိုရင်ဒီမှာ filter လုပ်တဲ့ C တနည်းအားဖြင့် hybrid တိုင်းတဲ့ C နှလုံးရှိတယ်တိုင်ဟုတ်ရှိမယ်တိုင်ဟုတ်ရဲ့နောက်ွယ်ကြည့်မယ်ကွာရှိမယ်အပလိုက်စီရဲ့ရှိမယ်ကွာရဲ့နောက်ွယ်ပြန်ပြီးကြည့်လိုက်မယ်ရစစ်စတာရှိမယ်ပြီးတော့ပြပြပါဖြစ်မယ်ဒါတော့လမ်းကြောင်းကိုဒါဘက်ပြန်ဆိုပြီးမှဒါပြခြင်းဖြစ်ပါတယ်အဲ့တော့ပြပြပါဝါကကျွန်တော်တို့ဒီပလိုက်စီတဲ့ဝင်တယ်စစ်ကကျတော့ကွာနဲ့ဆက်ထားတယ်တိုင်ဟုတ်ရဲ့ထက်ကကျတော့ဒီ OBB နဲ့ဆက်ထားတယ်အဲ့တော့ဒီလမ်းကြောင်းကကျတော့ဒီ AC ရဲ့အဲဘယ်လိုက်ပဲကျမ်းပါရှိတယ် LED လမ်းကြောင်းကိုဒါ LED A လမ်းကြောင်းကိုဒါအဓိကဆိုလိုခြင်းဖြစ်ပါတယ်အဒုတိယကျတော့ကျွန်တော် N ကိုပြီးလို့ရှိရင်ကျွန်တော်ကက်တုတ်လမ်းကြောင်းကိုထပ်ပြီးမှရှင်းပြပါမယ်ဒီမှာကက်တုတ်လမ်းကြောင်း B1 နဲ့ C1 အဲ့တော့ B1 ဆိုတဲ့ခြေတော်ကိုကျွန်တော်တို့ကအကြံမြင်ဒါရှင်းပြပေးမယ် B1 ဒါကျွန်တော်က K1 ဆိုတဲ့လမ်းကြောင်းကိုခေါ်ထားတယ် LCD backlight LED K1 AB ဆိုလမ်းကြောင်းနံပါတ် backlight စီရဲ့ဒီ B1 ဆိုတဲ့ခြေတော်ကဒီလမ်းကြောင်းနံပါတ်နဲ့ဆိုင်တယ်ပြီးလို့ရှိရင် resistor အနေနဲ့ပြောမယ်ဆိုရင် R3 မြစ်သုံးတွေ့တန်ဖိုးကကျွန်တော်က0 ohm တန်ဖိုးရှိတယ်တွားပြီးရင်တွားမဲ့ခါကျွန်တော် AC second ကိုရဲ့18တုံညာတင်တယ်အဲဒီစကန်ကိုရပင်နံပါတ်26ပါနော်အဲဒီစကန်ကတော့18တုံညာတင်ပါပဲအဲပင်နံပါတ်26နဲ့ဆက်ထားတယ်ဒီလမ်းကြောင်းမှာ filter လုပ်တဲ့ CD တလုံးရှိရဲ့ dish နဲ့လေပေါ့နော်ဒီလမ်းကြောင်းအဲဒီလမ်းကြောင်းကိုလက်တွေ့ဆက်ပြရမှာဘယ်လိုဆွဲထားလဲဆိုတာလေးကိုပြပေးခြင်းပါတယ် B1 ဆိုရခြေတော့အဲ B1 ဆိုတာဒီခြေတော့ဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်အဝါနဲ့ဆွဲထားတယ်ဒီလမ်းကြောင်းတက်တက်ကျွန်တော်ခေါ်ကြည့်မယ်အဝါလမ်းကြောင်းဒူလာမယ်ကျွန်တော်ဒူလာမယ်အဲ LCD backlight LED K1 AV ဆိုရေးထားပါတယ်အဲ dish နဲ့3ဖြတ်မယ်resistor 0ဆိုတော့ဒီကနေမှဒီကိုဖြတ်မယ် filter လောက်တာ C dish နဲ့လေးကနေ filter လောက်မယ်လမ်းကြောင်းလေးကနည်းနည်းတော့ပူနေတယ်ကျွန်တော်ဒီမှာဒါပဲဒီလမ်းကြောင်းဆိုတာ AC socket ကိုရပင်နံပါတ်26တည်းရအောင်အဲ့တော့တစ်ခါပြန်ပြပေးပါမယ် balance AC ရဲ့ကျွန်တော် B1 ဆိုရဲခြေတော့လာမယ်ကျွန်တော်ဒီဘက်ကိုလာမယ်အဲ့ LCD backlight LED K1 AB ဒါလမ်းကြောင်းနံပါတ်ဖြတ်သွားမှာ resistor tension နဲ့တုံးကိုပြမယ် DC ကကြောင့် filter လုပ်တယ်ဘယ်ပင်နဲ့ဝင်ပါမယ်ဆိုတော့ AC socket ကိုပင်နံပါတ်26တဲ့ဝင်ပါမယ်ပေါ့နော်ဒါကျွန်တော်တို့ကလမ်းကြောင်းတစ်ကြောင်းကိုဒါပြီးတော့ရှင်းတဲ့သဘောဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်က B1 ပြီးတော့ C1 ခြေတော့ကိုသွားမယ် C1 ခြေတော့ကဒီ K2 လို့ခေါ်တယ် LCD backlight LED K2 AV လို့ခေါ်တာလေဒီမှာကျတော့ကျွန်တော် R tension နည်းနည်းနဲ့ဆက်ထားတယ်တွေ့တန်ဖိုးက 0R addition နဲ့ 0R 0R ဆိုတဲ့ 0 ohm ပြောပါတယ်အဲ့တော့ AC socket ကိုရပင်နံပါတ်29 AC socket ရဲ့နံပါတ်က18 3ညာတင်နေဆက်ထားတယ်တိုင်လို့ရတဲ့ C 18 3ညာ6အဓိကပြောချင်တာ B1 နဲ့ C1 ကကျွန်တော် N out တဲ့ဒီ N out ဘက်အတွက်ကျွန်တော် K1 K2 ဒါကက်တုတ်နှလိုင်းကိုဆွဲထားခြင်းဖြစ်ပါတယ် N out တွေကျွန်တော်ကက်တုတ်လိုင်းကိုဒါဆွဲထားတယ်ဆွဲထားတဲ့အခါမှာ K K နှလိုင်းဆွဲထားပါနော်ကက်တုတ်နှလိုင်းဆွဲထားတဲ့အသေးပဲဖြစ်ပါတယ်အလဲတွေဆက်ပြားပေါ်မှာကျွန်တော်ဆွဲထားတဲ့ပုံလေးကြည့်မယ် C1 ဆိုရခြေတော်ရှိရတယ်မှာလမ်းကြောင်းကိုကျွန်တော်ထပ်ဆွဲလာတယ် LCD backlight LED K2 AB လို့မှရေးထားပါတယ်ဒီလမ်းကြောင်းအောက်ပါလေပြီးရင်ကျွန်တော်တောင်ကျိုးကဒီနားနေတောင်ကျိုးလုပ်မယ်ဒီအောက်ခြေပေါ့နော်ဒီအောက်လမ်းကြောင်းဖြစ်ပဲအပေါ်လမ်းကြောင်းမဟုတ်ဘူးအပေါ်လမ်းကြောင်းက K1 အခုကျွန်တော်ပြောတာ K2 ပြတ်တဲ့အောက်ကလမ်းကြောင်းဖြစ်ပါတယ်အဲ့တော့ R tension နဲ့filter လုပ်တဲ့ C ရတော့ D C 18.6 ဝင်တော့တာကျတော့ A second ကိုရပင်နံပါတ်20ကိုဒီပင်နဲ့ဝင်သွားမယ်ပေါ့နော်အဲပြန်ပြပေးမယ်ဆိုလို့ရှိရင်ကျွန်တော်က LIC ရဲ့ C1 ဆိုရခြေတော့ခြေ
ခြေတော့ကကျွန်တော်တို့လမ်းကြမ်းသမီးက ASD ပက်လိုက် K2 A ပြီးလို့ရေးထားတယ်။ဝင်တော့တဲ့ခြေတော့ကကျွန်တော် artistic နည်းနည်းအဲ့ဝင်တော့တဲ့ resistor artistic နည်းနည်းပြီးတော့ AC second ကိုရပြင်တော့29ကိုတာဝင်သွားတယ်။အဲ့တော့ကျွန်တော်တို့က B1 ခြေတော့ C1 ခြေတော့ကိုရှင်းပြပါပြီ။ B3 C3 D3 C2 ဒါ D2 ကိုဒါရှင်းပြပါပြီပေါ့နော်။အဲ့တော့ကျွန်တော်ကဒီမှာအန်နိုလန်ချောင်းဒီဘက်လန်ချောင်းဒီအပေါ်ကလန်ချောင်းဒါအန်နိုနဲ့ဆိုင်တဲ့လန်ချောင်းကဲတော့နှစ်လိုင်းဒီတစ်လိုင်းဒီတစ်လိုင်းကိုရှင်းပြပါမယ်။ဒါပြီးမှကျွန်တော်တို့ကရှင်းလို့ရတာကကျွန်တော်ဒီ ground ဆိုတဲ့ခြေတော်ပဲ C3 C2 D1 ဒါ ground နဲ့ဆိုင်တဲ့လန်ချောင်းဆိုတဲ့အတွက်ကျွန်တော်ထွေထွေလူလူရှင်းရမလို့ပေါ့နော်ဒီမှာ။အဲ့တော့တပ်ပုံမှာလည်းကျွန်တော်တို့ဒါဆွဲထားပါတယ် C3 ကျွန်တော် C2 D1 ဆိုတဲ့ခြေတော်ဒါ ground အရောင်ကကျွန်တော်ဒီမှာအကအစီရောင်းရလဲအမဲဆိုတဲ့အတွက်ဒီမှာအယောင်လေးမြင်အောင်တော့အယောင်လေးတော့ကျွန်တော်ပြန်ဖြောက်ပေးထားပါတယ်ဖြည့်ဖြည့်လေးပြန်ဆွဲထားပေးပါတယ်ဒါဆိုရရှိရင်ကျွန်တော်ဒီ12ပင်ဘလတ်အစီပေါ့နော်သူက12ပင်ရှိတော့12ပင်ဘလတ်အစီမှာဘယ်ခြေတော့တွေဂျန်လေးလဲဆိုလို့ရှိရင်ကျွန်တော် A1 ဆိုရခြေတော့ power modulation ပြီးလို့ရှိရင်ကျွန်တော် A2 B2 ဆိုရ I2 C ဆိုရလမ်းကြောင်းပြီး A3anyway လို့တဲ့လမ်းကြောင်းခိုင်းစီတဲ့လမ်းကြောင်းဒါပဲကျန်တော့ပါလေအဲ့တော့ A1 ဆိုခြေတော်ကလေးထပ်ပြီးတော့ရှင်းပြပေးပါမယ် A1 ဆိုတာ power modulation power modulation ဆိုတာဒီမှာသူ့ရဲ့လမ်းကြောင်းနာမည်ကတော့ LCD cap C လို့ရေးထားပါလေ LCD အလင်းမောင်ကျင်တဲ့အချိန်မှာဒါ control လုပ်တဲ့လမ်းကြောင်းလို့ခေါ်လို့ရပါတယ် resistor တစ်လုံးပြတ်မယ် artistic တင်ကပြတ်မယ်ဒီ resistor တန်ဖို့ကလည်း0 ohm ရှိပါတယ်AC second ကိုရပြင်နမ20နှစ်တည်းနဲ့သူကဆက်ထားတယ်။ပြောချင်တဲ့တိပ္ပယ်က AC second ကနေမှသူကဒီ power modulation line ကြောင့် plus AC ရဲ့ဒီပြင်နမ A1 နဲ့ဆက်ထားကြတဲ့သဘောဖြစ်ပါတယ်။ဒီ line ကြောင့်နာမည်က LCD cap C လို့ခေါ်တယ်။အဲတော့ဒီ line ကြောင့်မှာဆက်ထားတဲ့ resistor က R15.5 ဆိုတဲ့ resistor တစ်လုံးဖြစ်ပါတယ်။အဲတော့ကျွန်တော်တို့ A1 ဆိုတဲ့ခြေတော့ကိုတွားမယ်။ဒီမှာ A1 ဆိုတဲ့ခြေတော့ဒီ once ခြေတော့ကနေမှကျွန်တော်ဒီမှာလမ်းကြောင်းလေးဆွဲထားတယ်ဒီမှာခင်းရလမ်းကြောင်းလေးနဲ့တော့ LCD cap C ဆိုတဲ့လမ်းကြောင်းလေးဖြစ်ပါတယ်အဲ့တော့ resistor R15.5 ဒါက0 ohm ဆိုတဲ့ resistor ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီလမ်းကြောင်းတွားကြည့်ရမယ်ဆိုတော့ AC second ကိုရဲ့ပင်နမ20နှစ်တည်းဝင်တာတွေ့ရမှာဖြစ်ပါတယ်အဲ့တော့ A1 ဆိုတဲ့ခြေတော့က power modulation AC cap လမ်းကြောင်း resistor တစ်လုံးနဲ့ခံထားတဲ့ AC second ကပင်နမ20နှစ်အထပ်ပြီးတော့တစ်ခါတော့ပြန်ပြီးရှင်းပြပေးပါမယ် A1 ဆိုတဲ့ခြေတော့အရာအပြင်ခင်းအောင်လဲဆွဲထားတယ် AC cap C လို့ရေးထားတယ် resistor တစ်လုံးဖြတ်ထားတယ် AC ရဲ့ပင်နမ AC second ရဲ့ပင်နမ20နှစ်တည်းရောက်တာနော်ဒါနဲ့ဆက်ထားပါတယ်အဲ့တော့ကျွန်တော်ကထပ်ပြီးလေ့လာမှာကျွန်တော် I2 C ဆိုတဲ့လမ်းကြောင်းပေါ့နော် A2 ဆိုတဲ့ခြေတော့ A2 က CF data ဒီမှာအစိမ်းရောင်းနဲ့ကျွန်တော်ချဲထားတယ်။လမ်းကြောင်းနာမည်ကကျွန်တော် ACD ကျွန်တော်တို့ I2C C ရဲ့ data လို့ခေါ်ပါတယ်။အဲ့တော့ဒီ U ကျွန်တော်တို့က 1001E ဆိုတာဒါတော့ CPU ကိုပြောချင်တာဖြစ်ပါတယ်။အဲ symmetric တွေကျွန်တော် layout တွေခောက်တဲ့အခါကျတော့ဒီကုတ်နဲ့ဒါခောက်ပြရမှာဖြစ်ပါတယ် symmetric layout မှာရှာတဲ့အခါ CPU number ကတော့ STN439ဖြစ်ပါတယ်။အဲ့တော့ CPU ရဲ့ဘယ်ပင် number လဲဆိုတော့ AW11 နဲ့ကိုကျွန်တော်တို့ဒီ plus AC နဲ့ဆက်ထားပါတော့အဲ့တော့ plus AC ရဲ့ A2 ဆိုရဲ့ခြေတော့ CR data ခြေတော့ကကျွန်တော်တို့ CPU ရဲ့ပင်နံပါတ် AW11 နဲ့ဆက်ထားတယ်ဆိုတော့ဒီပြရင်းညွှန်းပါတယ်အဲ့တော့ဒီလမ်းကြောင်းနံပါတ်ကကျွန်တော်ကACD I2C CR data ဆိုပြီးမှလမ်းကြောင်းလေးဆွဲထားပါတယ်ဒီလမ်းကြောင်းလေးကိုကျွန်တော်ကထပ်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ plus AC ရဲ့ကျွန်တော် A2 ဆိုရဲ့ခြေတော့ဒီခြေတော့A2 ဆိုခြေတော့အဲကျွန်တော်ဆွဲထားတဲ့ဒီမှာဆေးရောင်လမ်းကြောင်းလေးနဲ့လမ်းကြောင်းလေးဆက်တိုင်းမဲ့ဆိုဒီမှာကျွန်တော်တောင်ချိုးလိုက်ပြီဒီမှာဒီဘက်ကလမ်းကြောင်းချီရပါမယ်ဒီလမ်းကြောင်းလေးအဲတော့ဒီမှာအဲ AW11 ဆိုဒီနားလောက်မှာရှိပါတယ်အဲတော့လက်တွေ့မှာကျွန်တော် CPU ခွာချလိုက်လို့ရှိရင်ဒီနားလောက်မှာရှိမယ်အဲဒီမှာလည်းကျွန်တော်ရေးထားပါတယ် Quad ဒီမှာကျွန်တော် U1C01E STN439 CPU ဆိုမှရှိပါတယ်အစီဘီရောဒီမှာဆောက်တိုးဖြစ်နေရယ် SDN လေးတုံးကိုတဲ့ Macintosh ဒီနားမှာရှိပါတယ်အာ Macintosh ဒီနားမှာဒါပင်နမတ်တစ်ကိုရင်းနေတော့ဗောနော်အဲ့တော့ဒီလာကြောင်းနာမည်ကတော့ LCD I2C CR data
ဟုတ်ဒီကနေ့ပြန်သွားမယ်ဆိုရင် CPU ရဲ့ AW11 က SD I2C Serial Data တနည်းပြောမယ်ဆိုရင် Plug and Play ရဲ့ပင်သမကျွန်တော်က A2 နဲ့ဒါဆက်ထားတယ်ဒီမှာ A2ဒုတိယကျွန်တော်ပြန်ကြည့်ရမှာကျွန်တော်ဒီမှာ B2 ဆိုရခြေတော့ B2 ဆိုရခြေတော့က Serial Clock ပါ Serial Clock လမ်းကြောင်းကဒီ CPU ရဲ့ဘယ်ပင်နံပါတ်နဲ့ဆက်ထားလဲဆိုတော့ AB10 နဲ့ဆက်ထားတယ်အဲ AB10 မှာကျွန်တော်လမ်းကြောင်းနံပါတ်အကြောင်း LCD AIDC Serial Clock လို့ခေါ်တာပါဒီလမ်းကြောင်းနံပါတ်အဲ့လေးထပ်ပြီးတော့တပ်ပုံမှာကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ B2 ဆိုရခြေတော့ဒီလိုကြည့်ရခြေတော့ကိုကျွန်တော်ဆွဲမယ်ဒီမှာအစိမ်းရောင်လမ်းကြောင်းနဲ့ဒီခြေတော့ပေါ့နော်ဒီလမ်းကြောင်းအတက်ပြီးတော့ခေါ်တဲ့အခါမှာ LCD I2C Serial Clock ဒီမှာရေးထားပါတယ် AB10 အဲ့တော့အ CPU ရဲ့ပင်နံပါတ်2ပင်က Plug and Play ရဲ့ပင်နံပါတ်2ပင်နဲ့ပတ်လန်းဆက်ထားတယ်အဲ့တော့ဒီမှာပုံရပေါ့နော်သူရဲ့ symmetric layout ရဒီပုံရဆက်ရတာရှိရဲ့ဒါလက်တွေဆက်ပြပေါ်မှာဘလူးတိဆောက်တာလဲဆိုတော့ဒါ view ကိုဆက်ထားခြင်းဖြစ်ပါတယ်အဲ့တော့ CR data ရဲ့ CR clock ရဲ့က CM နဲ့ဆက်ထားတာမှန်တော့လေဒီလမ်းကြောင်းတွေအလုပ်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ power ကြီးဖို့လိုပါတယ်အဲ့တော့ power ကြီးတဲ့ snake ကိုလည်းကျွန်တော်လေးလာထားဖို့လိုပါတယ်အဲ့ပရမအောင်ဆုံးနေတဲ့ဒီ CR data အလုပ်လုပ်ဖို့အတွက်ကျွန်တော်တို့ resistor တစ်လုံးခံထားတယ် R611သူရဲ့နံပါတ်ပေါ့နော် resistor ရဲ့သူရဲ့တန်ဖိုးက 2.2 kilo ohm ရှိတယ်အဲ့တော့ဒီ 2.2 kilo ohm ရဲ့တစ်ဖက်မှာပါရှိတယ်ဆိုတော့ဒီလမ်းကြောင်းနံပါတ်ရှိတယ် BIG F51PH 1PA ရဲ့အဓိပ္ပာယ်ကကျွန်တော် 1.8 volt ဆိုလိုတာဖြစ်ပါတယ် PIC ဆက်ထုတ်ပေးလဲဆိုတော့ကျွန်တော်တို့ဒီ power IC U39 PN439 ကနေထုတ်ပေးတယ်သူရဲ့ပင်နံပါတ်က49ကျော်ပေါ့နော်power IC ရဲ့ပင်နံပါတ် 49 အနေမှာ PIG F51PH ဆိုရင်ကဒါ power ထုတ်ပေးတယ်အဲလမ်းကြောင်းကကျတော့ resistor တစ်လုံးကိုဖြတ်ပြီးတော့ဒီ I2C လမ်းကြောင်းထဲက CR data လမ်းကြောင်းကိုဒါ power ကြွေးထားတယ်အဲ့တော့ power IC အနေမှာထွက်တဲ့ပင်နံပါတ် 49 ကဒါလမ်းကြောင်းနံပါတ်က PIG F51PH အဲ့တော့ power ကြွေးမှာတော့ resistor တစ်လုံးခံပြီးတော့ပယ်ရပေးမယ်ဆိုတော့ CR data ဆိုတဲ့လမ်းကြောင်းကို power ကြွေးထားတယ်အတားပလန်စီရပင်တပင်ဒါစီပြပင်တပင်ပလန်ဆက်တယ်ရှိရဒါပေမဲ့သူအလုံးမလုံးနိုင်ဘူးအလုံးလုံးအောင်လို့ဒီစီပြရနေမှာ sorry power ရှင်းနေမှာ power ကျွေးထားတဲ့သဘောဖြစ်ပါတယ်အဲ့တော့အာ611ကပလန်ကြောင့်နဲ့ဆိုင်တယ်ဆိုစီရ data နဲ့ဆိုင်ပါတယ်အဲ့ဒါလေးတစ်ချက်ပြပေးပါမယ်အဒီဘက်ပုံကတော့ power IC ပါ power IC ရ market တောင်းကဒီဘက်တောင်းမှာရှိပါတယ်အဲ့တော့ unit 3.1 ဆိုတာ power IC ရဲ့ဒါ session ပေါ့နော် unit တော့ power IC C ဆိုတာသူ့ရဲ့ session ကိုနံပါတ်ကိုပြောပါတယ် PN439 ဆိုတာ power IC အဲ့တော့49ဆိုတာဒီနောက်လောက်မှာရှိပါလက်တွေ့မှာ power IC ဖြုတ်ချလိုက်လို့ရှင်ဒီနောက်လောက်မှာရှိတယ်49ရှိတော့ဒီ power IC ထွက်လာမယ်ကျွန်တော် PIG F51PH ဒီမှာအနည်းလေးလမ်းကြောင်းနဲ့ကျွန်တော်ပြတာပါဒီမှာအော်ကျွန်တော် R611 ကိုတောင်းမှာပြတယ် R611 ဒီမှာတောင်းမယ်ပြီးလို့ရှင်ကျွန်တော် AW11 နဲ့တောင်းမယ်AW11 ဆိုရင်လမ်းကြောင်းကဒီမှာ CR data လမ်းကြောင်းဆိုတာဖြစ်ပါတယ်အဲ့တော့I2C လမ်းကြောင်းမှာကျွန်တော်တို့ဒီ resistor တစ်လုံးခံထားတယ်ဒီမှာပထမအနေနဲ့ CR data ပေါ့ဒုတိယအနေနဲ့ CR clock CR clock ကလည်းခက်စစ်စင်ပါပဲ power set ပထမ49ပဲထွက်တယ် PIG F51PH လမ်းကြောင်းကိုတုံထားတယ်အဲ့တော့ resistor ကတော့ 2.2 kilo ohm ရှိတယ် CR clock ကိုပေးထားတယ်အဲ့တော့ပင်နံပါတ် 49 PIG F51PH အနီရလမ်းကြောင်းသွားမယ်ကျွန်တော်တို့ R612 အဲ့ပင်နံပါတ်ကဘယ်ပြန် AB10 အဲ့လမ်းကြောင်းနံပါတ်ကကျွန်တော် Serial Clock အဲ့အဓိကကတော့ Plug and Play ရဲ့ CPU နဲ့ဆက်ထားတဲ့လမ်းကြောင်းရှိတယ်အဲ့လမ်းကြောင်းကိုကျွန်တော်တို့ Power IC နေမှာ 1.8 ကျွေးထားတယ်ဘာလေးခံထားတယ်ဆိုတော့ Resistor လေးတစ်လုံးကြီးခံထားတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါ Plug and Play ကိုကျွန်တော်တို့ကဒီ CPU နေမှာစောင့်ကြည့်တဲ့တပုံမျိုးဖြစ်ပါတယ် CR data CR clock လမ်းကြောင်းနေနဲ့အာယုံခံပြီးတော့ဒါစောင့်ကြည့်တဲ့တပုံဖြစ်ပါတယ်အဲ့တော့ကျွန်တော်ဘယ်ခြေတော့ကြံနေရဲဆိုတော့ A3 ဆိုတဲ့ခြေတော့ပါ A3 ဆိုတဲ့ခြေတော့ကကျွန်တော် HW ကျွန်တော် N ပဲအဲ့တော့ဒီ Spline ICO ဒီခိုင်းစီရလမ်းကြောင်းပေါ့နော်အဲ့တော့လမ်းကြောင်းနံပါတ်ကကျွန်တော် WLED N ပဲ WLED N ပဲတဲ့အဓိပ္ပာယ်ကခိုင်းတယ်
ော်တော့ဒီမှာ enable ဆိုတာခိုင်းတဲ့သဘောအဲ့ဒီမှာလဲ power IC ရဲ့ pin number တပင်းနေခိုင်းတယ်အော် power IC ရဲ့ pin number ကျွန်တော်တို့ကဒီမှာ head sign ကနေ110 call ဆိုခြေတော်ကနေမှာ plug IC ကိုတော့ခိုင်းတယ် plug IC အလုံးလုံးတော့ဆိုရင်မှခိုင်းတဲ့သဘောဖြစ်ပါတယ်ဒီလားကြောင့်မှာ resistor တွေတစ်လုံးခံထားတယ်တရား R service တွေတစ်ဖက်က ground ချထားတယ်တစ်ဖက်ကပတ်လမ်းနဲ့ဆက်ထားပါတယ်ဒါလေးကိုကျွန်တော်ထပ်ပြီးရှင်းပြပေးပါမယ်အပောင်းစီကျွန်တော်တို့က PN 439ပင်နမကကျတော့110ပြီးရင်ဒီမှာလမ်းကြောင်းလေးဆွဲထားတယ်အပြာရောင်လမ်းကြောင်းလေးဒီလာကြောင်းနာမည်ကတော့ WLED enable လို့ခေါ်တယ်ပင်နမက A3 ဆိုချစ်တော့ဒီချစ်တော့တဲ့ဟုတ်တာဒါခိုင်းလိုက်တယ်ပေါ့နော်အော်ဒါဆိုလို့ရှိရင် plug IC မှာကျွန်တော်တို့ဒီ complete circuit ဖြစ်သွားပြီ plug ပိုင်းမှာအဲ့တော့ကျွန်တော်ကအကြမ်းမင်း conclusion ဆွဲမယ်ဆိုလို့ရှိရင် plug IC ကကျွန်တော်တို့ကအဲ့ဒီ7A မှာ blind set 12 pin ရှိပါတယ်7 pin ရှိတော့ကျွန်တော် A ရယ် B ရယ် C ရယ် D ရယ်ဆွဲတယ်ဒါ1နဲ့3ဆွဲတယ်အဲ့တော့ A1 B1 C1 D1 A2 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 ဆွဲမှာဒါ12 pin ရတယ်ဒီ pin ကိုကျွန်တော်ပလန်းနေဆွဲထားတယ်ပလန်းနေဆွဲထားပြီးတော့ကျသူရဲ့လက်တွေ့ဆက်ပြားမှာဘယ်လိုပလန်းတိဆောက်ထားလဲဆိုတာကိုထပ်ပြီးဆွဲပြလာတယ်ဘယ်လိုပိုင်းမှာကျွန်တော်ဖြစ်နိုင်ချေက power ပြည့်လမ်းကြောင်းတယ်ကျွန်တော်စစ်ထားဖို့လိုတယ်ပြီးလို့ရှိရင် P2M power modulation ထွက်တဲ့လမ်းကြောင်းတွေကျွန်တော်စစ်ဖို့လိုတယ် I2C လမ်းကြောင်းတွေကောင်းဖို့လိုတယ်ခိုင်းစီလမ်းကြောင်းတွေကောင်းဖို့လိုပါတယ်အပလိုက်ပိုင်းမှာပါဝင်ပတ်သက်တဲ့ကျွန်တော်တို့ဒီ component လေးတွေဖြစ်တယ် backlight coil diode hybrid dynasty ဒီနဲ့ filter လုပ်တဲ့စီဒါလေးကောင်းဖို့လိုပါတယ်အဲ့တော့အကြမ်းပြောမယ်ဆိုလို့ရှိရင်ဒါအကုန်လုံးဆက်လိုက်မယ်ဆိုလို့ရှိရင်ဒီ Redmi 7A ရဲ့ backlight ပိုင်းမှာကျွန်တော်တို့အပိုင်းနေနဲ့၄ပိုင်းပေါ့နော်ဒီ backlight ပိုင်းမှာရှိပါလေပထမဆုံးတစ်ချက်နေနဲ့ U1800 ဆိုတဲ့ backlight IC ပိုင်းဒုတိယနေနဲ့ power IC ပိုင်းတတိယနေနဲ့ကျွန်တော် CPU ပိုင်းစတုတ္ထနေနဲ့ LC socket mode အပိုင်းဆိုပြီးမှရှိပါလေအဲ့တော့တပင်ကြီးကျွန်တော်တို့ကကာလိုင်းနဲ့ဆွဲထားပါလေအဲ့တော့လေးလာလာလဲကူအောင်လို့ဒါဆွဲထားခြင်းဖြစ်ပါတယ်အော်power ပြည့်တဲ့ခြေတော်တွေဒီမှာလမ်းကြောင်းရှိတယ် BB လမ်းကြောင်းကျွန်တော်အပြာလေးနဲ့ထွက်ထားတယ်။ဒါပေမဲ့လို့ကျွန်တော်ဒီ backlight hybrid ထွက်တဲ့လမ်းကြောင်းတော့ဒီမှာ diode ကနေထွက်စပြီးတော့ကျွန်တော်အနည်းငယ်လမ်းကြောင်းနဲ့ဒီ hybrid ထွက်တဲ့လမ်းကြောင်းကိုဒါဆွဲထားခြင်းဖြစ်ပါတယ်။ဟုတ်အဲ့လိုလမ်းကြောင်းတည်းရဆိုရင်ကျွန်တော် B1 C1 ဆိုတဲ့ဒီ cathode line ကိုတပ်ပြီးထပ်ပြီးတော့ရှင်းပြပါမယ်။ပြီးတော့ ground pin တွေကျွန်တော်ရှင်းထုတ်လိုက်တယ်။ဒါပြီးတော့ကျွန်တော်တိစရာဆိုတော့ A1 ဆိုရချစ်တော့ power LCD cap C ဆိုရ power modulation P2 ဆိုရလမ်းကြောင်းပြီးလို့ရှိရင် A2 B2 ဆိုရ CPU နဲ့ဆက်ထားတဲ့လမ်းကြောင်းတနည်းပြောမယ်ဆိုတော့ I2C လမ်းကြောင်း A3 ဆိုရချစ်တော့ power စနစ်မှာဒီ balance ကိုခိုင်းတဲ့လမ်းကြောင်း enable လုပ်တဲ့လမ်းကြောင်းဆိုပြီးမှရှိပါတယ်အဖုံးကိုကျွန်တော်ပြင်တဲ့အခါမှာဒီပုံလေးကလည်းဖုံးစပစ်လုပ်တဲ့အခါမှာဒါအစင်ပြင်နေမှာလဲဒါမိညာမျိုးရောပြင်လို့ရပါတယ်ဒါဘူးသူ့ရဲ့မူရင်း circuit diagram ကိုကျွန်တော်တို့ကဒီပတ်လမ်းကိုကြစ်ထုတ်ထားတဲ့ complete circuit ပြအောင်ဆွဲထားတဲ့ပုံမျိုးဖြစ်ပါတယ်ဒီရဲ့ Redmi 7A ရဲ့ဒီ backlight အပိုင်းသူ့ရဲ့ complete circuit diagram တော့ဒီမှာကျွန်တော်ဒီတိုး software ပြတဲ့ diagram တူးမှာရှိပါတယ်ဒီ diagram တူးမှာကျွန်တော်ဒီမှာဆိုဒါသူ့ရဲ့ layout U1800သူ့ရဲ့ symmetric ဆိုရင်ဒီမှာ U1800ရှိတယ်ဒါသူရဲ့မူရင်း symmetric ဖြစ်ပါလေ။မူရင်း symmetric ကိုကျွန်တော်ကြည့်လို့ရှိရင်ဒါတိတ်ပြီးတော့ဟိုဘယ်လိုကောလဲ။ဟိုလိုက်ပြီးတော့ကျွန်တော်ဆက်လိုက်ရှာနေရပါတော့ဒီပတ်လန်းလေးဆိုရင်ဥပမာ LCD backlight LED A ဆိုကျွန်တော်လိုက်ပြီးတော့ LCD socket ဘယ်ပင်နံပါတ်လဲဆိုလိုက်ရှာနေရတယ်။အော်ဒီလို conclusion ဆိုတော့ဆွဲပြီးတော့ကျွန်တော်အကျစ်ထုတ်ပြီးတော့ဆွဲလိုက်တဲ့အခါမှာပတ်လန်းမှာကျွန်တော်တို့ကပို့ပြီးတော့မြင်သာစေတယ်။မြင်သာစေတဲ့အခါပတ်လန်းလိုက်တဲ့အခါမှာ error တစ်ခုလိုက်တဲ့အခါမှာဒါပို့ပြီးတော့မြန်ဆန်နိုင်တယ်တိကျနိုင်တယ်အဲ့ဒါတော့ကိုထုတ်လွှဲခါမှာအဆင်ပြေနိုင်ပါတယ်အော်ကျွန်တော်ကတော့ဒီ Xiaomi Gram မှာဒါတင်ထားတဲ့အဟာလေးဖြစ်ပါတယ်အဲ့တော့ဒီ Video Library နဲ့ပတ်သက်တဲ့ဟို Machine Learning ရှင်ကျွန်တော်ကိုဒါပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်